အားလုံးပဲမင်္ဂလာပါ 내가 쨌다 알루네 참아 피바래မြန်မာစတန်ချက်မှာပဲမြန်မာစတန်ချက်ဖို့ကဒီပေါင်ပစ္စည်းတာတိတ်မရှိတော့ကိုရီးယားပေါင်ပစ္စည်းနဲ့မြန်မာစတန်ချက်ကြည့်မှာပါကျမတန်တဲ့နေရာမြင်တော့သူကလည်းပြောချင်တယ်လို့ဆိုတာနဲ့ကျမသူ့ကိုပဲပြောခိုင်းလိုက်တာပါစီရင်တတ်ပါနော်ဒါကိုရီးယားကိုရောက်ပြီးတော့ကျမပထမဆုံးလုပ်ပေးရမနက်စာပါချက်သားကိုတော့ညကလေးကတုံးပြီးတော့တခြားလေးရတာတွေနေပြီးတော့နှက်ထားပါတယ်ရှင်အေပရမ်ဘာဝဲထားတယ်ကျမရှိမှပြောသလိုပဲချက်သားနဲ့အာလူကိုမှကိုချူချန်လေးထည့်ချက်မှာပါအိမ်မှာချက်လို့ရှိရင်တော့မြန်မာဟင်းကိုယုံကြည်ချက်ရှိရှိချက်နိုင်ပေမဲ့ကိုရီးယားလူမျိုးတွေဆိုတော့အရင်အငံမစားပါဘူးအဲဒါကြောင့်မလို့ပေါ့ပေါ့လေးချက်ထားပါရှင်ချက်ဖို့ထုတ်ထားတယ်ဒါတော့ကျမအိုးပြောက်လို့လိုက်ရှာနေတာပါ찾았어요 뭐想对စပင်ကားစီးရမှာပဲမဲ့စပင်မစီးပဲနဲ့ဒီတိုင်းချက်လိုက်တာပေါ့နော်ခေါင်းသွေးကျိုးလည်းမပါဘူးကဲခုဆိုလို့ရှင်တော့ကျမရခမဝင်လာပါပြီကျမရခမတော့သူ့ကိုဟင်းချက်ကျွေးရဆိုပြီးတော့အရင်ပျော်ရွှင်စွာနဲ့ဝင်လာတယ်ပေါ့နော်အမအတန်ကိုပဲနားထောင်ကြည့်ပါကျမချက်တာကြည့်ပြီးတော့အရသာရှိမှာပဲဆိုပြီးဘေးနာနဲ့ရကြည့်ပြီးပြောနေတာပါအခုဆိုရင်ကျမချက်ထားတဲ့အိုးကသေးနေလို့အိုးအကြည့်ပြောင်းပေးဖို့အတွက်အိုးလိုက်ရှာနေရပါပြီးတော့လေကိုယ်တိုင်မှဝင်ချက်ပေးသွားပါတယ်ရှင်။ခင်ဗျားတော့ကိုမချက်တဲ့ပဲမဲ့ရုပ်ကတိအဝင်ကူညီပေးသွားတာပါ။နဲ့ရုပ်ကတိအဝင်ကူညီပါ။ကျမနည်းနည်းဖေးဖေးဖြစ်နေတာကိုတော့သိခံကြပါရှင်လို့နှုတ်ချင်လို့ပါ။ကျမအုံနောက်ရန်ကောင်းတာဖုန်းပြောက်လို့လိုက်ရှာနေပြီးတော့ရိုက်ထားတာကိုမေ့ပြီးတော့ကျမရဲ့အရသာရှိလာတဲ့ဓာတ်တိုဒီထန်းလေးပါမုံလာဦးနေလည်းပြစ်ထည့်လိုက်ပါတယ်ရှင်။ဒီနာတော့ပဲမဟင်းချိုလေးပါကဲမနေ့စာပြင်ပေးပြီးတော့ house ကိုသွားပါမယ်ရှင်။ကျမမြင်းစည်းတဲ့ဗီဒီယိုမှာတော့ plastic house လေးတွေကိုပြပေးခဲ့ပေါ့နော်။အဲ့ဒါကိုဒီနေ့အတွင်းထဲကိုရိုက်ပြမယ်ပေါ့နော်။ကျမမနေ့စာပြင်ပေးပြီးတော့ကျမအမျိုးသားနဲ့အတူတူသူ့ညီလုပ်တဲ့အဲ့ plastic house ကိုသွားမှာပေါ့နော်။အမအပင်လေးစိုက်တာပါ။ဒီပြိုးပင်လေးတွေပြိုးတယ်ပေါ့နော်။အခုကပြိုးပင်ကုန်းတဲ့ရာသီဖြစ်လို့အပင်လေးတွေအရင်မမြောက်ပေါ့နော်။ဒီလောက်ပဲရှိတာတကယ်ပြိုးပင်ပြိုးတဲ့ရာသီဆိုလို့ရှိရင်အခုချထားတဲ့တစ်သားတန်းဆိုလို့ရှိရင်အပြည့်ကိုရှိတာဒီတန်းဆိုလို့ရှိရင်အပြည့်ကိုရှိတာပါဒီလိုတစ်ဆောင်မှာ3တန်းစီရှိရပေါ့နော်အဲ့ဒါဒီလိုမျိုးအဆောင်3ဆောင်ရှိပါတယ်အဲ့3ဆောင်ကိုပြိုးပင်တွေအပြည့်ကိုပြိုးရတာပါဒီနေ့ကတော့သူ့ညီကနေမကောင်းလို့ဆိုပြီးတော့ဒီရှိတဲ့ပြိုးပင်နည်းနည်းလေးတွေကိုပဲကျမတို့ကရေလာလောင်ပေးတာပါရှင်တကယ်ပြိုးပင်ရသည်ဆိုလို့ရှိရင်မလို့ဒီမှာအလုပ်သမားတွေလည်းအပြည့်ပဲဇာတာအလုပ်သမားတွေလည်းရှိတယ်သူတို့ကိုရီးယားအလုပ်သမားတွေလည်းရှိရပါ